ထောင်ကနေထွက်ပြေးမှုနဲ့ပြန်လည်ဖမ်းဆီးခံထားရတဲ့ညီညွတ်သောဒီမိုကရက်တစ်ပါတီ UDP ရဲ့ဥက္ကဋ္ဌဦးကျော်မြင့်ရဲ့အမှုမှာပါဝင်နေတဲ့တပ်သေးတွေကိုရှာဖွေဖို့ရဲတပ်ဖွဲ့ကအချိန်ထက်တိုးပေးဖို့တောင်းဆိုထားတယ်လို့ချမ်းရဲတာဇံမြို့နယ်တရားရုံးကသိရပါတယ်။ထောင်ပြေးမှုဖြစ်ခဲ့တာဟာ20နှစ်လောက်ကြာနေပြီဖြစ်တဲ့အတွက်အဲ့ဒီအချိန်ကတပ်သေးတွေကိုပြန်လည်ရှာဖွေဆင့်ခေါ်ဖို့အချိန်ထက်လိုသေးကြောင်းတင်ပြလာတဲ့အတွက်တရားရုံးအနေနဲ့ထပ်မံပြီးတမန်စာထုတ်ပေးရဖို့ရှိနေတာပါ။ဟုတ်ကဲ့ဒီနေ့ဟာရဲဥပဒေတရားဆက်ဆိုထားတဲ့ဥကြုံမြင့်ထောင်ပြေးမှုเนาะတူတူကိုမှုမှာမနေ့ကတမန်စာကျွန်တော်ဆင့်ဆိုထားတဲ့ရဲတရားလေးတမန်စာဟုစဉ်းကြံလာတဲ့ဘက်တင်ပြလာတင်ပြလာတာတော့တက်တည်ရတော့20နှစ်လောက်ရှိပြီဆိုတော့တို့လင်းရဲလိပ်စာအပြီးကစုံစမ်းရှာဖွေခြင်းမရတော့အတွက်ဒီစဉ်းစားတချင်းတုံးမျိုးကိုတင်ပြလာဒီမှုမှာတရားလိုရဲတပ်ဖွဲ့ကတက်တည်စေရောက်တင်ပြထားပြီးအဲ့ဒီအထဲမှာရတဖွဲ့ဝင်တွေအချင်းအချင်းဌာနကဝန်ထမ်းတွေပါဝင်ပြီးအများစုကစေစေကြီးကြွားကြပြီလို့သိရပါဗျ။ရတားတက်တည်တယောက်လည်းပါဝင်ကြောင်းသိရပေမဲ့ဘလို့ပုံကူမျိုးဆိုတာကိုတော့မသိရသေးပါဘူး။တရားလိုတင်ပြထားတဲ့တက်တည်တွေက၃ယောက်ကိုပဲတရားရုံးကဆစ်ဆူခဲ့ပေမဲ့ဒီကနေ့ရုံးချင်းမှာတယောက်ကိုမှရှာဖွေတင်ပြနိုင်ခြင်းမရှိခဲ့တာဖြစ်ပါတယ်။နောက်တစ်ချိန်ရုံးချင်းမှာတော့တက်တဲ့ရှာရတဲ့လောက်ကိုစတင်စစ်ဆေးတာတွေလုပ်ဖို့ချင်းဆူထားတယ်လို့တရားရုံးကပြောဆိုပါတယ်။အဲ့တော့ဒီနေ့ကျတော့ကျွန်တော်တို့ကသူတို့ဘက်ကတက်တဲ့စဉ်းစားအတိမဖြစ်ဘူးဆိုတော့တရားရုံးအနေနဲ့လည်းဒီအခါကိုရုံးချစ်မထုတ်ပေးနဲ့ဗီဒီယိုကွန်ဖရင့်ဆင်းစနစ်နဲ့ကျွန်တော်တို့ကလည်းပြီးတော့ရမန်ပြီးလိုက်ပါမယ်။20ရက်ဆယ်လ2020ရက်နေ့ဒီရုံးချစ်ပြီးလိုက်ပါမယ်။အဲ့တော့ကျွန်တော်တို့ကတမန်စာဆက်ပြီးထုတ်ပါဖြစ်ပါမယ်။တမန်စာဆက်ထုတ်ပြီးတော့နောက်ရုံးချစ်မှာတယောက်ရရနှစ်ယောက်ရရစစ်ဖို့ကျွန်တော်လည်းဆောင်ရွက်ထားပါတယ်။ဦးကျော်မြင့်ဟာ1998ခုနှစ်နစ်စန်ပိုင်းမှာကုမ္ပဏီများအဥပဒေကိုချိုးဖောက်မှုငွေကြေးမတမာမှုတို့နဲ့1900ချမှတ်ခံခဲ့ရပြီးတစ်နှစ်အကြာ1999ခုနှစ်မှာမန္တလေးပြည်သူ့စေယုံကြီးမှာစေကူတာခွင့်ရနေရာကနေထပ်ပြေးလွတ်မြောက်သွားခဲ့တာပါ။အဲဒီလိုလွတ်မြောက်သွားခဲ့ပြီးနှစ်ပေါင်း20ကျော်အကြာ2020ခုနှစ်စက်တင်ဘာ29ရက်နေ့မှာထောင်ပြေးမှုနဲ့ပြန်လည်ဖမ်းဆီးထိန်းသိမ်းခံရပြီးမန္တလေးအမှတ်ရှိရဲစခန်းမှာရဲစတကြီးဥရေပုံမှန် 224 နဲ့အမှုဖွင့်ပြီးချမ်းရဲတာဇံမြို့နယ်တရားရုံးမှာအောက်တိုဘာ2ရက်နေ့မှာစတင်တရားစွဲဆိုထားတာဖြစ်ပါတယ်ခင်ဗျာ။